quite young, young, eh, baby. ဒီโอซีมาซิแท้อ่ะวะရှင်มงนัวတော့ဒီแมนเดลีเบดูตองจีเบดูဒီเบดไลน์เนาะพีโอซีโอเวชาพีโอซีแท้พีโอซีอ่ะสิอ่ะกางหลูวะจ่ายหลูวะแล้วก็กูมันเดียวนาหลูกางเนาะอืมหาเลยหมายสิแท้เนี่ยนาไลน์อืมไอ้นี้มาเต็งนี่ไอ้ตองตองไปเนี่ยนาหลูกางตองหลูกางเดี๋ยวเลยซีอ่ะเลยกีปิ้งเนี่ยရှင်หลูอ่ะเหรอเลยเซ็นเซ ဆာဖို့အတွက် 105 ကြကြော်ဆိုင်လေးကိုသွားနေရပါဒီဆိုင်လေးကမိထီလာတိုးဂိတ်အကျော် 285 မိုင်လမ်းရဲ့ညာဘက်ချမ်းလေးမှာရှိရပါ ตามเหมือนอยู่ปิ้งๆเฉ่นเนี่ยว่าไส้ตาเนี่ยนะเราจะตามเหมือนอยู่ปิ้งๆเฉ่นนี้เนี่ยจะมาเลยทีนี้เนาะเออพี่อุ๊ยရှင်
်ဒါလည်းခင်းမြစ်ဒီပြီးချက်လေးနဲ့တို့စရာလေးနော်ဟင်းမြည်ကြည့်လာမရတာဘူးတော့ငမကစားမြင်ကပြီးချက်လေးမြည်ကြည့်จะตามเองฮะจะตามเองอยู่ที่เจ๊กับพี่เจ๊แหละดาเรียนูติเนี่ยเว้ยนี่อีเมลโซกันเนี่ยจริงๆจะตามเรียนูเนี่ยตามนะใจเย็นๆดิพี่เจ๊อ่ะครับก็ร้องอ่ะเสียดังอ่ะเสียดังเนี่ยดิงก็ไปจ้าสุดาหน่อยญาณเล่ยาขึ้นไปเนาะเจมว่าญาณเล่ยายังใจค่ะแต่ผมว่านอนหนูเกดินอนหนูเกดินก็บ่ารู้มะซ่าดานี่เออยมมาได้เห็นนักคู่ลงอ่ะสนุกกันเออมึงเนี่ยซะซ่าได้มั้ยเนาะพี่มาจะไปจ้ะมั้ยเนาะซะเลยค่ะไลฟ์ไว้อยู่ค่ะยังเดชเสียซากาวตลอดซากาวนั่นเลยอ่ะนี่ยุบดีใจไม่พี่แจกรอกาวเที่ยงเย็นดีเลยกาวเสื้อดิมาเรียนนี้เนี่ยมาดิชมองจอลิเลยรอกาวเวนิบายซีอยู่อ่ะป่ะสาตัวนี้มาซาปูอ่ะบาบิตัวอ่ะจะตามเงินวีซ่ากันไปจ้ะ 3,500 ပြီးတော့စိတ်သားနှစ်ကကြာတော့ 4,000 ပေါ့เนาะအဲပြီးတော့နောက်ထပ်ရေမောက live ပွဲတွေ snow tower တွေရေဘူးတွေဆိုတော့ရေမောက်အလုံးပေါင်း 1,200 ကျားရယ်တန်နယ်လေးဘလိုပဲဖြစ်သူ့ရဲ့အရင်ဟင်းနေရလဲအများကြီးပါဆိုတော့အရင်ဟင်းနေနဲ့စားနေရလဲဆိုတော့လေအရင်နဲ့စားကအများကြီးပဲစားလိုက်တာ live ပွဲတွေနဲ့နှစ်ပကံတော့အာရေမောက်အခုမန္တလေးနဲ့ပြည်ဦးလို့ခရီးဆက်လိုက်ပါဦးမယ်เนาะရေမောက်နဲ့တူတူ like ခဲ့ပြပါဦးနော်ဒီဗီဒီယိုလေးမှာလည်းရပြကျင်လာပြီးမှဝင်စားတယ်အဲ့တော့ဒီ
ငယ်ချင်းတွေကြုံလို့ရှိရင်ဒီမှာကစားလို့ရတယ်။အင်းစားကောင်းမယ်လည်းရသည်။ဘယ်လိုဒီမှာမရရအောင်လားစားပါ။ကျွန်တော်တို့ငမတော့ရောက်တာ9:55ဖြစ်ရင်နောက်ကြရင်မှာမင်းမျိုးဝင်တာဘာလို့လဲဆိုမန်းလေးမှာလုပ်ကိစ္စလေးရှိအောင်နည်းနည်းလေးဝင်ဒီဝင်လေးလုပ်နေရတယ်နည်းနည်းကြာပါတော့။ခင်းစားချိန်ကကတ်နေပြီဆိုတော့မင်းမျိုးရောက်လို့ရှိရင်လည်းတော်ကြလေး။အနေစားဆိုင်ရှာမရပါဆိုတော့လေတည့်ရဆိုင်မယ်ဆိုတော့လေဝင်စားမယ်เนาะဒါပြီးလို့ရှိရင်ဟာဒီမှာမတည်ဆစ်ဖန်လိုမှာဟုတ်ကဲ့เนาะဆစ်ဖန်မှာအဲ့တော့အင်္ဂလိပ်လေးလည်းပြပေးလို့မင်းဆိုတော့ဆက်ပြီးတော့ဆက်ပြီးကြည့်ပေးကြပါဦးကျင်းကူလာမာနာလေးလည်းရောက်နေပါပြီမစားလိုက်ပါဘူးကြည့်။တရားကဟိုကငါးကောင်းစွန့်တဲ့ဘုံခြေစောကားတည်။ငါးကောင်းခြေစောကားတည်။ငါးကျတော့ဝတ်ပြီးခြေချတယ်။နော်။ငါးကစွန့်ချင်းတဲ့ကဲတော့你的啊喏你呀欠债了干嘛干哎呦你以后啊我也不觉得这久啊好呢你有啥想要的是比我啥来吧我们看来你们想怎么样呢ဘုံတို့ကအပြင်းဥလင်ရောက်ပါပြီ။ဒီဘုံတို့ပြင်းဥလင်မှာနည်းနည်းမိုးချုပ်သွားတယ်ပေါ့နော်။အဲတော့ဒီဘုံတို့အခုတဲမယ် Switch Bangalore ဒီဘုံတို့ရောက်နေပြီဆိုတော့မိုးတော့နည်းနည်းချုပ်နေဒါပေမဲ့ဒီဘုံနေမဲ့အခန်းလေးကို intro လေးပြချင်လို့ဒီဘုံကနည်းနည်းလိုက်ပြအောင်မယ်။ဒီဘုံနဲ့တူလိုက်ကြည့်အောင်နော်။ Switch Bangalore ချစ်စရာလေး။ तू ကဒီလို Bangalore လေးပေါ့နော်။၄000ဆက်ဆက်လေးနေနဲ့၄000ပုံမှန်အဆောက်အဦလေးဆိုအရန်ကြိုက်တယ်။modern style นี่เนาะโอเคဒီမုံတော့ဒီရှေ့ဆုံးရှေ့ဆုံးအဆောင်မှာပေါ့เนาะဒီရဒါဒီမုံလေးအဆောင်လေးပါအခန်းလေးပါဒါဒီမုံတို့အခန်းလေးအိုးတစ်ချက်လိုက်ကြည့်မယ်ဒါလေးဒါတော့ဒါတော့အခန်းရဲ့ဝင်ဝင်ချင်းပေါ့နော်အဲတော့အခန်းရဲ့ဝင်ဝင်ချင်းမှာဆိုရင်တော့ဒီနားလေးမှာတောင်းလေးမှာ TV လေးရှိမယ်ပြီးရင်ဒီဘက်မှာတော့ဆိုဖာလေးရှိမယ် TV ထိုင်ကြည့်လို့ရတာပေါ့နော်အဲ့ဒီဘုံတော့ပစ္စည်းတွေနေရာချထားလိုက်ပြီးတော့နည်းနည်းလေးတော့ရှုပ်နေတယ်အဲပြီးလို့ရှိရင်ဒီဘက်မှာဒီဘက်မှာတော့ဒါရေကတတာရေကတတာတင်းပြီးပါမယ်အာပြုရှင်ဒီမှာစပယ်ဒရိုင်ယာလေးတွေပါမယ်ပေါ့နော်ဒါကတော့အကုန်အဲ့လိုလေးပါဆိုတော့ပြီးတော့ဒီဘက်ရဲ့အနောက်ခံမှာကြတော့ဟာဒီမှာတော့ toilet နဲ့ရေချိုးရက်နဲ့ဒါတစ်ဆက်တယ် toilet ကလည်းစမ်းပြဲ့နိုင်ရေချိုးရက်နဲ့ဒီမှာရေပန်းညမောရေပန်းကြီးကြီးကြိုက်တယ်ဆိုဆိုသဘောကျရေပန်းကြီးကြီးဆိုရေအပါချိုးလို့ရဒါတော့ရေချိုးကန်းလေးပါရယ်ပေါ့နော်ဆက်ပြီးရတော့ဒီတူ啊ဒီနောက်ထပ်ပေါ်တဲ့လေးပါအဲ့ပေါ်တဲ့လေးဗျံပြချင်ဟာတာဒါဒီအပေါ်တဲ့လေးပါတော့ဒါအဲ့အရာလေးပေါ့နော်အဲ့အရာလေးကိုတော့တိတ်တ်အပေါ်တဲ့အဆောင်လေးမှာလိုက်လိုက်ကလေးဖွင့်ကြည့်လဲမိုင်နော်အင်းတမဲမနေကြမဟိုဘက်လိုက်ကြပြီဖွင့်ပြမယ်အခုဟိုဘက်မှာကြာလို့ရှိရင်တော့ပြုံးလင်မျိုးရဲ့ view ကိုမြင်ရပါတော့နော်ခောင်းမှာတော့ပချီကားလေးနဲ့
ဖို့ရလေလေအင်းဘက်ရှိရပါရလေလုံးဝတတ်တန်ပြက်ပြက်အခန်းကအကုန်လုံးကအဖြူရအောင်သူကဦးစားပေးထားအခန်းနှိမ့်ရနေပါရလေအကုန်လုံးဖြူရပြီးတော့ဒီမှာကြည့်ရအမီးလုံးလေးတွေချစ်စရာလေးတွေဒီမီးလုံးလေးတွေပြီးတော့ရေမောင်းကဒီတစ်ခုပါသဘောကျလဲဆိုတော့အဲကောင်ကဒီဘက်မှာတတ်တက်ရှိနေအောင်သဘောကျတယ်တချို့အခန်းနေဆိုလို့ရှိရင်ပေါ့နော်အဲကောင်ကကိုယ့်ရဲ့ခြေရောက်လူနဲ့ direct ကြီးလေဆိုလို့ရှိရင်လေလေရတိုက်ရိုက်ကြီးဆိုရင်အဲ့လိုမျိုးကြီးစိတ်မပြေဘူးတော့တောင်းတောင်းကြီးပြီတောင်းတောင်းကြီးရေးအေးပြီးတော့အေးတာလည်းကြိုက်တယ်ပြီးရင်တောင်းတောင်းကြီးဖြစ်အခုကျတော့အေးရတတဲသူကသူအဲကောင်ဟိုဘက်မှာဆိုတော့အဲကောင်လေရသူ့ဘက်သာလူလာတော့အဆင်ပြေရေပေါ့နော်အဲ့ဒါကိုလေတော်တော်သဘောကျရေပေါ့နော်အဲရေမောင်တို့ကဒီညပြင်လဲပြင်မှန်းနေပြီတနေ့ကလည်းကားကြီးမောင်းပြီးလာတာဆိုတော့အရင်ပြင်မှန်းနေဆိုတော့ဒီညကနားလာအောင်မယ်မျက်မြင်ကြမှာဒီကရှုပြင်းလေးတွေဒီအခန်းလေးတွေအလှလေးကိုရေမောင်တေးချထိုက်ရိုက်ပြအောင်အဲရေမောင်တို့မနေ့ကျမှပြန်တွေ့ကြမယ်